တို့တွေကလည်းသမီးကိုအားပေးလာတာလည်းတော်တော်လေးကြာနေပြီဆိုတော့သူတို့တောင်းဆိုလာတာလေးကိုပီတိပီတိဖြစ်ပြီးတော့လှုပ်ပေးရတာပေါ့တဲရလည်းအလိုလေးလှုပ်ပေးခြင်းနဲ့ပေါ့နော်အမေပေါ့သူတို့အားနဲ့လှုပ်ပေးပြစ်တာပါကျက်သားရဲ့ချက်မောင်ကျော်ရဲ့ငချောက်ကျော်လေးရဲ့ပေါ့အဲ့လိုငပီတူစရာလေးနဲ့ပေါ့အဲ့လိုသမီးကြွေးတာပါရောက်သွားတဲ့အချိန်မှလေအဲငါသမီးများတော့လာမသိဘူးပေါ့အဲ့လိုမျိုးတော့မနာလို့တော့ဖြစ်တာပေါ့သူကပြောပါလေမင်းသမီးကိုမင်းစိတ်မပူနဲ့တော့သမီးလူကြီးဖြစ်ပြီသူတို့ကတော့ပြောတာလေမိဘတိုင်းကတော့ကိုသားသမီးကိုကတော့ကလေးပဲမြင်နေအောင်ပါပဲလေတမီးရလဲ26ရင်းနေရတော့သူ25နှစ်ပြည်တာရဲ့ငါတို့ကအကယ်ဒမီဘေးဘွေးလေးကိုလဲရတာဆိုတော့သူရဲ့ပရိသတ်တွေကကျွေးဖို့တောင်းဆိုလို့လာလေအဲ့လိုမျိုးလေးဆိုတော့လှုပ်ပေးပြတာပါသူတို့တွေကလဲတမီးကိုအားပေးလာတာလဲတော်တော်လေးကြာနေပြီဆိုတော့သူတို့တောင်းဆိုလာတာလေးကိုပီတိပီတိဖြစ်ပြီးတော့လှုပ်ပေးရတာပေါ့တဲရလဲအဲ့လိုလေးလှုပ်ပေးခြင်းနဲ့ပေါ့နော်အမေပေါ့သူတို့အဲ့ဒါနဲ့လှုပ်ပေးပြတာပါမလီပြောမနေနဲ့ဖုန်းနေဖုန်းနေဖုန်းနေဆိုတာမကင်နိုင်ဘူးကို့မာကအော်ဝင်းတာမျက်ရည်တွေကျနေတဲ့အချိန်မှာဘသူ့ကိုမှပြတ်မပြေနိုင်အားလုံးတော့တောင်းမနဲ့ဘာဖြစ်ဆိုတော့ဟိုအဲ့ရခန်းစားချက်ကဘာနဲ့မှမတူလေဥဒမအောင်ဆိုလိုတဲ့တည်းရဲ့အတိုင်းပဲကျမကလည်းမျောလင်းချက်တွေကအများကြီးထားခဲ့တာသူ့အပေါ်တနေ့နေ့ဒီလိုမျိုးလေးမြင်ကျင်တာလေးနော်အခုတော့မြင်ရပါပြီအတော့သူ့ရဲ့ပရိသတ်တွေကလည်းဝင်းတာလိမ့်မယ်လို့ထင်ပါတယ်ကျမကကျက်သားရဲ့ချက်မောင်ကျော်ရဲ့ငချောက်ကျော်လေးရဲ့ပေါ့အဲ့လိုမျိုးငပီတူစရာလေးနဲ့ပေါ့အဲ့လိုသမီးကြွေးတာပါလူဘယ်လောက်စားလဲလူကတော့တထောင်စာတော့ချက်ထားတာပေါ့နော်ဟုတ်တယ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 ်ပြောတာပေါ့ကျမကတော့ကျမကတော့ပို့ပြောမယ်ထင်တာပဲဘာဖြစ်လို့လဲဆိုတော့သူ့ကိုပြုစုပြုထောင်လာခဲ့ရတာငငယ်လေးတွေကနေပြီးတော့ဆိုတော့လေဒီလိုမျိုးလေးတွေမြင်ကျင်လွန်းလို့သူနဲ့အနီးကပ်ဆုံးနေပြီးတော့လိုက်ပြီးတော့နေလာခဲ့တဲ့အခါကျတော့သူများတွေအကယ်ဒမီပွဲပွဲကိုနှစ်တိုင်းတက်ဖြစ်ကြတာပေါ့နော်အဲ့လိုတက်တဲ့အခါကျရင်သူများတွေရတဲ့အချိန်ကျရင်ငါသမီးလေးသာရရင်သိကောင်းမှတစ်ချိန်ချိန်တော့ရမှာပဲလေလို့အဲ့လိုမျိုးလေးနေတကယ်တကယ်သူရလာတဲ့အချိန်ကျတော့အရန်ဝမ်းသာရတယ်ပီတိလည်းဖြစ်ရမမျောလင့်ထားပဲနဲ့ရခဲ့တာဆိုတော့လေပြောပါတယ်ကျမဟုတ်ကဲ့တူလားမတူနိုင်ပါမလားတူနိုင်ပါမလားသမီးကသမီးသမက်ကသမက်ပဲလေအဲ့ဒါပဲပြောပါတယ်ဟောသမက်လည်းသားပဲလေနော်ဟောတော့သူရတာကိုလည်းဝမ်းသာပါတယ်သူရင်ရတာဆိုတော့ကိုကတော့ရင်အံ့ဩပြီးတော့လေသူများကြီးလည်းအံ့ဩမှာပါကိုတော်အံ့ဩလာဆိုတော့သူလည်းထင်မထားတဲ့အရာသူတို့ကိုယ်တိုင်တော့ထင်မထားဘူးအဲ့တော့သူရတဲ့အခါကျတော့အရန်ဝင်းတာလေဒါပေမဲ့ဆိုတော့သူရောက်သွားတဲ့အချိန်မှလေအဲငါသမီးများတော့လာမသိဘူးပေါ့အဲ့လိုမျိုးတော့မနာလို့တော့ဖြစ်တာပေါ့အမကြောက်တယ်ဖြစ်တာပေါ့ကျွန်တော်တို့ပရိသတ်လည်းဖြစ်မှာပဲအဲ့အချိန်မှလေကြံတဲ့လူတွေဘသူဟာစကားလာပြောပြောမပြောနိုင်ကမပြောနိုင်ကျေတူတော့ရသွားပြီ။ငါသမီးလေးမမြအောင်လားမသိပါဘူး။မမြအောင်။အာရင်တမမနဲ့နေနေရ။အဲကိုကတော့မိဘဆိုတော့စိုးရင်စိတ်ပေါ့နော်။ဒါပေမဲ့သူရတဲ့အချိန်တော့လည်းဝင်းတာပါတယ်။အာရွှေတူရမြမီးရေးဆိုဖုန်းနဲ့ဆက်လိုက်ပါမယ်။အဲရွှေတူကတော့ရသွားပြီ။ငါရင်တမလည်းဖိုးတိုပတ်သက်ပြီးဖြစ်ပြီးကြည့်ရနေရပြီ။ဒါပေမဲ့ဘာပဲပြောပါ။သူရတာလည်းဝင်းတာတာပေါ့။လင်မယားနဲ့ရောက်အတွေ့ညီသွားတာပေါ့။ငါကိုတွေကလည်းဒီအတွေ့ကိုသူတို့ထိန်းနေကြတာကို။အဲ့တော့ဖြစ်မှာပါဟိုအဲ့လိုမျိုးလေးရသွားတဲ့အခါကျတော့ဘလို့ပဲဖြစ်ဖြစ်ကျမကတော့ဝင်းသာပါတယ်မှားချင်းတော့မရှိဘူးသိလားကျမကနေမှာရှိနေတဲ့အချင်း तू ကဘန်ကောက်မှာရှိနေတဲ့အချင်းဆိုတော့သားမီးနှစ်ယောက်ကတော့တယောက်နဲ့တယောက်ကတော့ဖုန်းနဲ့ပြောပြတာပေါ့နော်ပြောပြတဲ့အခါလေးပေါ့ तू ကိုလည်းဆုံးမစရာရှိတာလေးဆုံးမအပိုလိုမရှိအောင်ပေါ့နော်အခုအဲ့လိုမျိုးပေါ့ तू တော့မှားတာတော့မှားတာပေါ့မှားမှာပဲလေဝတရားရှိတဲ့အတိုင်းမှားမှာခလေးဘလို့ပဲဖြစ်ဖြစ်ကျမမျက်စိထဲမှာတော့သူတို့ကတော့ခလေးပဲမြင်နေတုံးပါပဲသူကပြောပါတယ်မင်းသမီးကိုမင်းစိတ်မပူနဲ့တော့သမီးလူကြီးဖြစ်ပြီသူတို့ကတော့ပြောတာလေမိဘတိုင်းကတော့ကိုသားသမီးကိုကတော့ခလေးပဲမြင်နေအောင်ပါပဲအဲသူတို့ကတော့တေးချာချာလေးတော့ဟိုဖုန်းနဲ့ပြောပြပြတာပေါ့နော်တယောက်နဲ့တယောက်ကတော့သူကတော့ရောက်ရင်လေမေသမီးရောက်ပြီနော်မေစိတ်ပူနေမှကြောက်လို့ရောက်ပြီနော်အမှန်ကတော့ကျမလည်းလိုက်သွားမယ်အစီအစဉ်ပဲဒါပေမဲ့သူတို့ကကတ်ပြီးတော့မှလင်းချိန်နဲ့ဘာနဲ့ကတ်ပြီးတော့မှနေပြီးတော့တန်းဆင်းကြတာဆိုတော့ခါကျတော့ကျမအဆင်မပြေလို့မလိုက်သွားပြစ်တာ
အမှန်တော့လိုက်သွားကြတယ်အဲ့လိုနေရာမျိုးမှာလိုက်သွားခဲ့လဲအချက်ကွဲမှာပြပါပြောဆိုမျက်ရည်တွေပေါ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 နဲ့ဘူးဒီလုံးလောက်တွေချာလာဆိုတော့တိတ်စစ်မှုပြေဟုတ်ပါတယ်ဒါပေမဲ့ဒီသူ့ထက်ကောင်းတဲ့ကားတွေလည်းဟစ်တိုင်းတို့ဘာလို့ဆိုတာတွေကအရင်ကောင်းတဲ့ကားတွေပါဒါပေမဲ့ကျမကဟိုဒီလိုကောင်းတဲ့နေရာထဲမှာတဲဟိုမတိုးစေခြင်းကျန်တဲ့လူတွေနဲ့နစ်နာတယ်လေနော်နစ်နာအဲ့တော့ तू ကငယ်ပါသေးတယ်ဘလို့ပဲဖြစ်ဖြစ် तू စူးစမ်းထားတဲ့ကားတွေဆိုရင်အများကြီးရှိသေးတယ်အများကြီးဒါမှကားတွေဆိုရင်ကျမကိုယ်တိုင်ရိုက်နေတဲ့လမ်းထဲတောင်မှမျက်ရည်ကျခဲ့ရတဲ့ကားမျိုးတွေရှိတယ်ကျမကတောင်းတောင်းကအဲ့လိုမျက်ရည်ကျခဲ့တယ်ဒါပေမဲ့အဲ့လောက်ထိမျောသွားတဲ့ကားမျိုးတွေရှိပါသေးတယ်အဲ့တော့ तू စူးစမ်းထားတဲ့ကားတွေပေါ့အခွင့်ရရင်တော့ရပါအောင်မယ်လို့တော့ထင်ပါတယ်ကျမကတော့ကျမတော့ဘာတော့ကိုသားသမီးမလို့ကိုပြောတာမဟုတ်ပါဘူးဒါပေမဲ့တဲတဲလေးစူးစမ်းထားတဲ့ကားတွေအများကြီးရှိပါတယ်အဲ့တော့ရှေ့မှာ19မှာတော့ရိုက်ထားတဲ့ကားတွေကလည်းတဲထက်ကောင်းတဲ့ကားတွေအများကြီးရှိပါတယ်ကျမတို့ကသိခဲ့တာ哦အဲ့တော့ဟို2019မရလဲဘာမှမဖြစ်ဘူးတကယ်လို့သာပေါ့နေကန်တရားက2020မှာတဲမရခဲ့ဘူးဆိုခဲ့ရင်တော့မှပဲနောက်နောက်လာမဲ့နှစ်ဒီမှာတဲကမလဲမသိရမယ်လို့ကျမကတော့ထင်တာပဲဟုတ်ပါလှုပ်လိုက်ပြီးတော့လဲဘာမှလဲဖြစ်မလာပါဘူးကျမတို့အဲ့ဒါလေးလဲပြန်ရောင်းလိုက်ရတာပေါ့နော်သူကိုလှုပ်တဲ့အချိန်ကြမှကိုကားလေးကိုရုံတင်နိုင်အောင်လို့လုပ်မယ်လို့ကြိုးစားတဲ့အချိန်တွင်တည်းမှာအရန်ပြောင်းလဲသွားတဲ့အခါကျတော့အဆင်မပြေတော့ဟိုကြာသွားမှလည်းဆိုတာနဲ့ပဲအဲနဲ့ကျွန်မတို့ရောင်းလိုက်ပါတယ်မရောက်သေးဘူးတမီးနဲ့ကလည်းသူကလည်းပြန်ရောက်ထဲကနေကိုမအားကိုကလည်းပြန်ရောက်ထဲကကိုမအားဟိုအဲ့ဒါနှစ်ဖက်ကတော့မိသားစုပြေဆုံးမွေးလေးရှိတယ်ဆိုတော့အဲအဲ့အချိန်တော့တော့ဒါပေမဲ့သူကပြောပါတယ်မိသားတို့တမီးတို့အမိတွေအတွက်ကိုပဲသမီးတို့ရည်စူးထားတာပေါ့အဲ့လိုလိုပြောပါတယ်သူကဒါအရေးကြီးစရာမှမလိုတဲ့ဟာကိုသူတို့စိတ်ထားမှာသူတို့ပေးချင်လာရင်လာပေးမှာပေါ့အဲ့ငါတို့လာပေးငါတို့လာပေးလို့ပြောလို့မရဘူးဟုတ်ပါဘူးဟုတ်ပါဘူးအဲ့ဒါဘယ်တော့လဲတော့မသိဘူးပေါ့နော်မသိပါဘူးကျမကတော့ဟိုသမီးကိုတော့ပြောတာပေါ့နော်ဒီဟာလေးရရင်လည်းလှူလိုက်ပေါ့နော်ဒီမှာအဲ့ဒါလေးတွေတော့သူတို့တော်တော်သူကလည်းပြောတယ်လေအမေတို့လှူခြင်းသလားသမီးတို့ပေးမယ်ပေါ့လှူပါပေါ့အဲ့လိုလေးတွေတော့လှုပ်ပေးထားတယ်အဲ့တော့သူတို့ပေးတယ်မပေးဘူးဆိုတာသူတို့စိတ်ပေါ့နော်ဟောဒါကတော့မိဘကတော့ငါ့ကိုလာပေးလို့တော့ပြောမှာမဟုတ်လေဟုတ်ကဲ့ဟုတ်လား